မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108 FM Podcast တို့မှာနားဆင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးနဲ့တူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွင့်သူဖွေသားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဩဂတ်လ5ရက်နေ့တနင်္လာနေ့မနက်ဖက်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ငုခတ်တာပါဒီကနေ့မနက်မှာတော့မြင်းမှုမြို့အဝယ်မှာစက်ကြီးကောက်ခံနေတဲ့စစ်ကောင်စီတပ်ကို MNRF တိုက်ခိုက်လိုက်တဲ့တဲ့နဲ့အတူရခိုင်ပြည်နယ်မြို့ချို့မှာရေကြီးတာကြောင့်စိုက်ခင်းတွေပြက်စီးပြီးကားလန်းတွေရေလွှမ်းခဲ့တဲ့တဲ့တွေအပါအဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။ဆက်လက်ပြီးပြည်တွင်းသတင်းလွှာအနေနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့တမဝါယမစနစ်ကိုပြန်လည်ကျင့်သုံးမယ်လို့စစ်ကောင်ဆောင်ပြောလိုက်တဲ့တဲ့ကိုနားဆင်ကြမှာဖြစ်ပြီးအပတ်စဉ်ကဏ္ဍအနေနဲ့အမေရိကန်ပြည်နယ်ရွေးကောက်ပွဲမှာ Delta Country Club ဖြစ်ဝင်ရောက်ရှင်ပြိုင်မယ်။ဇိုမီတိုင်းသူတွန်နွမ်းခေါ်မတ်ဂျီနူနဲ့ဆက်သွယ်မေးမြန်းချက်အစီအစဉ်ကိုလည်းနားဆင်ကြပါမယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။ကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးပါမယ်ရှင်။ညင်းမှုမျိုးအဝင်မှာစက်ကြီးကောက်ခံနေတဲ့စစ်ကောင်စီတပ်ကို MNRF တိုက်ခိုက်လိုက်တဲ့တဲ့င်းကိုအရင်ဆုံးနားဆင်အောင်ပါ။စကိုင်းတိုင်းမြင်းမှုမြို့အဝင်မှာခီးသွားရီစီကနေငွေကြီးအရမကောက်ခံနေတဲ့စစ်ကောင်စီတပ်သားတွေကိုပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့မွန်းညို Revolution Force MNRF ကဩဂတ်လ3ရက်နေ့ကထုတ်ပြန်ပါတယ်။ဩဂတ်လ2ရက်နေ့နေ့လယ်3နာရီမှာမြင်းမှုမြို့အဝင်မှာစစ်ကောင်စီတပ်သားနဲ့ရဲ10ဦးလောက်ကနေလမ်းသွားလမ်းလာတွေကိုစစ်ဆေးငွေတောင်းခံနေတဲ့အချိန်86မမပုံသီး3လုံးနဲ့လက်နက်ငယ်တွေနဲ့ပြစ်ခတ်ခဲ့တာဖြစ်ပါတယ်။89အသေးကသူတို့နာကြတော့ထွက်ပြေးကြတယ်အဲ့ဒါကိုနောက်ကနေလိုက်ပြီးဝိုင်းပစ်တာထိခိုက်မှုရှိရလို့သိရတယ်လို့ MNRF တာဝန်ရှိသူကမင်းစမကိုပြောပါရယ်ပြစ်ခတ်ချိန်5မိနစ်ကျော်လောက်ကြာမြင့်ပြီးစစ်ကောင်စီတပ်သားတွေတကွဲတပြားနဲ့စိုက်ကယ်တွေကိုတွန်းကမြို့တွင်းကိုဝင်ပြေးသွားခဲ့တယ်လို့ဆိုပါရယ်သူတို့ရဲ့တရင်ဆက်သွယ်တွေရစစ်ကောင်စီတပ်သား2ဦးတန်ရရှိခဲ့ကြောင်းနဲ့ဩဂတ်လ3ရက်နေ့မှာစစ်ကောင်စီကမြို့ခံ9ဦးကိုဖမ်းဆီးခဲ့က2ဦးကိုပြန်လွှတ်ပေးပြီး3ဦးကိုဆက်လက်ဖမ်းဆီးထားတယ်လို့ကာကွယ်တပ်ဖွဲ့တာဝန်ရှိသူကဆက်ပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေစိုက်ကယ်တွန်းပြီးထွက်ပြေးလာတဲ့အချိန်ပြည်သူတွေကဝိုင်းဝန်းရီမောခဲ့ကြပြီးအညှို့ထားဖမ်းဆီးတာဖြစ်နိုင်တယ်လို့သုံးသပ်ပြောဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုကိုမွန်းညို Revolution Force စကိုင်းမြို့နယ်တိုက်ခိုက်ရေးတပ်ဖွဲ့တပ်ခွဲနှင့် Dog Killer People Defense Force DKMMU တပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။လာရှုမြို့အချင်းထောင်မှာအချင်းကျနေတဲ့တောင်မျိုးသားအချင်းသား138ဦးကိုတရက်လလီထံကိုကန့်တက် MMDA ကလွှဲပြောင်းပေးရခဲ့တယ်လို့ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF တရက်လလီကသတင်းထုတ်ပြန်ပါတယ်။တောင်ပြည်တပ်မှ6နယ်မြေလာရှိုးမြို့အချင်းထောင်ကိုဇူလိုင်လ24ရက်နေ့မှာညီနောင်မဟာမိတ်အဖွဲ့တွေကထိန်းသိမ်းနိုင်ခဲ့ပြီးစစ်ကောင်စီရဲ့အချင်းသားတွေကိုအဲ့လိုလွှဲပြောင်းပေးခဲ့တာဖြစ်ကြောင်းဩဂတ်လ3ရက်နေ့မှာတရားလေကသတင်းထုတ်ပြန်လာတာဖြစ်ပါတယ်။မတရားတင်ဆက်သွယ်မှုပုံမှန်ဆက်ခွန်တင်တဲ့တရားစွဲခံရတဲ့အချင်းသား5ဦးမတင်ကားမှုနဲ့15ဦးလောင်းစားမှုနဲ့2ဦးအရေးပေါ်ထုတ်ပြန်တဲ့အမိန့်မာရှယ်လောဥပဒေနဲ့3ဦးရဲပြေးမှုနဲ့လဝကမှု၄ဦး၊ဓမြတိုင်မှု၂ဦး၊ရဲစီးမှု၂ဦး၊လူကုန်ကူးမှု၂ဦး၊မူရီမှု86ဦးအပါအဝင်စုစုပေါင်း118ဦးဖြစ်တယ်လို့သိရပါတယ်။အဲ့ဒီအကျဉ်းသားတွေကိုတရားလည်လေအုပ်ချုပ်ရေးဌာနကလက်ခံနေရာချပြီးအမှုအသီးသီးကိုပြန်လည်စီစစ်မှာဖြစ်တယ်လို့ပြန်လွှတ်ပေးတာပြစ်မှုဆိုင်ရာပြန်လည်အရေးယူတာတွေစီစဉ်ဆောင်ရွက်နေကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။လာရှိုးအချင်းထောင်ကနေလွတ်မြောက်ပြီးမိသားစုနဲ့တရားလလီထံမရောက်သေးတဲ့တောင်နိုင်ငံရဲ့အချင်းသားတွေမိသားစုထံပြန်လည်ရောက်ရှိရေးကိုလည်း MMDA နဲ့ညှိနှိုင်းဆောင်ရွက်နေတယ်လို့တရားလလီကပြောကြားထားပါတယ်ခင်ဗျာရခိုင်ပြည်နယ်ရှေးဟောင်းရေကြီးမှုအမွေနဲ့နယ်မြေမြောက်ဦးမြို့အပါအဝင်မင်းပြကြောက်တော်မြို့တွေမှာရေကြီးရေရှမ်းမှုတွေကြောင့်စိုက်ခင်းတွေပြက်စီးပြီးကားလမ်းတွေလည်းရေလွှမ်းနေတယ်လို့သိရပါတယ်လေးမြို့မြစ်ကစီးလာတဲ့ရေတွေက
ကားလမ်းတွေကိုကျော်ပြီးလေခွင်းတွေအကုန်ဖုံးထားတဲ့ကားနဲ့တောလို့မရဘူးစိုက်ခင်းအကုန်ပျက်စီးပြီးစပါးခင်းတွေအကုန်ရေလွှမ်းသွားတယ်လို့ရခိုင်လူခွင့်ရေကာကွယ်မြစ်တင်သူများအသင်းရဲ့ဒါရိုက်တာဦးမြတ်ထွန်းကမစ္စမကိုပြောပါရယ်မြောက်ဦးပေါင်တို့ရွာကမင်းပြဘက်ကိုသွားတဲ့ကားလမ်းတွေရေလွှမ်းနေတာကြောင့်စိုက်ခင်းဆက်ပြီးမော်တော်ကားတွေတောလာလို့မရသေးကြောင်းတသားခန့်တွေစီကတရားပါရယ် မြောက်ဦးမင်းပြကြောက်တော်မျိုးတွေမှာရေကြီးရေရှမ်းမှုတွေဖြစ်ပွားနေကအဲ့ဒီထဲကမြောက်ဦးမျိုးဟာအခြေအနေပုံမှုဆိုးရွားနေတယ်လို့သိရပါတယ်။ဒါပြင်မြောက်ဦးမျိုးနယ်မှာရှေးဟောင်းစီတီပထိုးရီတရှိရနေရာတွေအထိရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေပြီးမြစ်ကမ်းနှစ်ဖက်မှာရှိတဲ့နေအိမ်တွေမှာရေမြုပ်နေတာကြောင့်ရေဘေးအတွက်ကူညီကယ်ဆယ်မှုတွေလိုအပ်နေတယ်လို့ဒေသခံတွေကဆိုပါတယ်။ မိုးတီထန်စွာရွာသွန်းမှုနဲ့အတူလေးမျိုးမြစ်ကနေစီစဉ်လာတဲ့မြစ်ရေတက်မှုတွေကြောင့်ဩဂတ်စ်လ၂ရက်နေ့ကနေစပြီးဩဂတ်စ်လ၄ရက်နေ့မနက်ပိုင်းထိရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေပါတယ်။ရေကြီးရေရှမ်းဖြစ်ပေါ်နေတဲ့မြောက်ဦးမင်းပြကြောက်တော်မျိုးနယ်ရီဟာအာရခတက်တော်အေအေသိမ့်ပိုက်ထားတဲ့နယ်မြေတွေဖြစ်ကမြောက်ဦးမျိုးမှာရေဘေးတဲ့ပြည်သူတွေကိုအေအေကကူညီကယ်ဆယ်ရေးတွေ
ပြည်သူတွေကိုအဝင်မှာစက်ကြီးကောက်ခံနေတဲ့စစ်ကောင်စီတပ်ကိုအမ်အန်အာရက်တိုက်ခိုက်လို့အသိအမြင့်မဖော်လို့သူလူမှုကွန်ရက်ကြောင့်တမျိုးနယ်နဲ့တမျိုးနယ်ကူညီပေးဖို့ကုလသလလိုမရဘဲခက်ခဲနေတယ်လို့အသိအမြင့်မဖော်လို့သူလူမှုကွန်ရက်ကြေးအဖွဲ့ဝင်တအုပ်ကမဇိမာကိုပြောပါရယ်ရေးပေးကြောင့်စာနယ်ရေးခါစေဝါအမိုးမိုးဝတာလဘတ်တွေလက်ရှိမှာပြက်လက်နေတာကြောင့်ဒုက္ခရောက်နေတယ်လို့မြောက်ဦ
ဒေသတွေအားလုံးသတိထားမှာဖြစ်တယ်လို့မူလဝတ္တပညာလေ့လာသူဦးဝင်းနိုင်ကဆိုပါရယ်။ ကဲနဲ့ဒေသတွေနဲ့မြဝကျုံးမော်ဒေသတွေအနေနဲ့မိုးကြီးလှိုင်းကြီးလာနိုင်တဲ့အပြင်ဇူလိုင်လောက်ဩဂတ်လတွေမှာမိုးများနိုင်တယ်လို့သူကသတိပေးထားပါရယ်။ပြီးခဲ့တဲ့ဇူလိုင်လ29ရက်နေ့ကလည်းတန်တွဲမြို့နယ်အတွင်းကတထေးချောင်းဆယ်ဟာစွန့်ရည်အမှတ်အနည်းအောင်ဆင့်ကိုကျော်လွန်လာနေပြီဖြစ်တာကြောင့်ဆယ်ရည်စီးဆင်းရလမ်းကြောင်းမှာရှိတဲ့ကြေးရွာတွေဘေးလွတ်ရာကိုအမြန်ဆုံးပြောင်းရွှေ့
ဒီနေ့ကတော့ဒီမြို့မှာလက်တလုံးမှာရေအနေငယ်ကျသွားပေမဲ့မြောက်ဦးကျောက်တော်မင်းပြမြို့တွေမှာရေကြီးနေသေးပဲဖြစ်ပါရဲ့ရှင်။ ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့နယ်မှာရှိတဲ့အရှိမြောက်တိုင်းဆက်ဌာနချုပ်ရမခကိုတင်ပိုက်နိုင်ခဲ့ခြင်းပေါ်ကင်မျိုးသားစီယုံ KNU ကင်းဒီအမျိုးသားတို့တက်ရေးပါတီ KNPP နဲ့ချင်းမျိုးသားတအုပ်CNF တို့ကကွန်ပျူတာဝန်လာကိုဩဂတ်စ်လ၄ရက်နေ့မနေ့ကထုတ်ပြန်ပါတယ်။ မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တောင်မျိုးသားလူမျိုးရေးတပ်မတော်TNLA ဦးဆောင်တဲ့တော်လိုင်းမဟာမိတ်တပ်ဖွဲ့တွေကလာရှုံမြို့မှာရှိတဲ့စစ်ကောင်စီတပ်အခိုင်အမာတိစောက်ထားတဲ့ရမခကိုပြီးခဲ့တဲ့ဩဂတ်စ်လ၃ရက်နေ့မှာအောင်မြင်စွာသိမ်းပိုက်နိုင်တဲ့အတွက်လွန်စွာနှစ်သက်အားရခုံယူရလို့ဆိုပါတယ်။ ချင်းပြည်နယ်အတွင်းမှာစစ်ကောင်စီကင်းစင်ဖို့ဆက်လက်တိုက်ပွဲဝင်သွားမှာဖြစ်ပြီးလက်ရှိဖော်ဆောင်နေတဲ့ထန်တလန်မြို့သိမ်းတိုက်ပွဲအတွက်ဖက်ပေါင်းစုံကနေပံ့ပိုးပေးကြဖို့ဆက်လိုက်ထန်တွေကမြစ်တာရက်ခံထားပါတယ်။တစင်းနှစ်ဆက်ကွန်စစ်စင်ရေးဒုတိယပိုင်းရဲ့အောင်မြင်မှုတွေအတွက်ခုံယူအားရချင်းအဖြစ်အောင်ပွဲတွေဆက်လက်ရရှိရေးအတွက်ဆန္ဒပြုပြီးသူတို့ညီနောင်တော်လှန်ရေးအဖွဲ့တွ
ကျွန်တော်တို့ရဲ့ကနေတဆင်ဆရာနာရှင်အပါအဝင်ဘေအာနာရှင်စနစ်ကိုမဆိုဖယ်ရှားပြီးပြည်သူလူလူလာတောင်းတာတဲ့ဖက်ဒရယ်ပြည်ထောင်စုထူထောင်ရေးအတွက်နိုင်ငံရေးစီရင်ဟန်ချက်ညီတဲ့လုပ်ငန်းစဉ်နဲ့စနစ်သက်ပြုပြင်ပြောင်းလဲရေးအတွက်အတူတကတိုက်ပွဲဝင်ကြမှာဖြစ်တယ်လို့ KNU ကတော့လိုင်းပေါင်းတပ်ဖွဲ့ရဲ့ထိုးစစ်အတွင်လာရှုမြို့မိသက်ယုံအမှတ်6မြို့ရဲ့တပ်ဖွဲ့ခွဲအမှတ်9946ရဲ့အင်ဂျင်နီယာတပ်ခွဲကရင်920ရုံမြို့နယ်ရဲစခန်းမြို့တော်ခန်းမှာအမှတ်41ချေလင်းတပ်ရင်စားရဲစစ်ကောင်စီတပ်အခြေစိုက်တပ်ရင်းတွေကိုသိမ်းပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်လာရှုမြို့ရမခသိမ်းပိုက်မှုအတွင်လက်ရဖမ်းဆီးတဲ့စစ်ကောင်စီတပ်သားတွေရှိတယ်လို့သိဆုံးရုပ်အလောင်း
Liberal Party NLD ဘဟုအလုပ်အမှုဆောင်အပါအဝင်နိုင်ငံရေးကျင်းသား200ကျော်ကိုတော်လိုင်းအင်အားစုတွေကကောင်းမွန်စွာစောင့်ရှောက်ထားနိုင်ခဲ့တယ်လို့သိရပါဗျ။တိုက်ပွဲပြင်းထန်ခဲ့တဲ့လာရှိုးမြို့မှာစစ်ကောင်စီတပ်၄ချောင်းနဲ့
လက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်မှုကြောင့်တလကျော်အတွင်းအရသာ133ဦးသေဆုံးခဲ့တယ်လို့ထီအန်အယ်ကဆွမ်းလန်းလာ3ရက်တည့်ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီရဲ့တိုင်းစစ်ဌာနချုပ်စစ်နှုတ်ရှိတဲ့အထက်ကတတိယမြောက်အဆင့်ရှိတဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုကိုကန် MND ပြည်ရင်းသတင်းတွေကိုကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးကြတာပါဆက်လက်ပြီးသတင်းလွှာအနေနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့တမဝါယမစနစ်ကိုပြန်လည်ကျင့်သုံးမယ်လို့စစ်ကောင်းဆောင်ပြောလိုက်တဲ့သတင်းကိုတင်ဆက်ပေးမှာပါဒီသတင်းကြောင်းရပြည်စုံကိုတော့မစ္စမဝိုင်းတို့သူမတ်ရွှေကြီးကတင်ဆက်ပေးထားပါတယ်နားဆင်လိုက်ရအောင်ပါရှင်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေအရစီးပွားရေးကဏ္ဍဖွံ့ဖြ
စစ်ကောင်စီဝင်ကြီးတွေတက်ရောက်ခဲ့တဲ့အစီအွေမှာစစ်ကောင်ဆောင်မင်းအောင်လှိုင်ကအခုလိုပြောကြားသွားတာဖြစ်တယ်လို့စစ်ကောင်စီအဘော်သတင်းစာရီမှာဖော်ပြပါဗျ။ပါတီဆောင်ဒီမိုကရေစီစနစ်မှာကျင့်သုံးတဲ့ဈေးွက်စီးပွားရေးစနစ်မှာတော့အစိုးရကပါဝင်ဆောင်ရွက်နိုင်တဲ့လုပ်ငန်းတွေအစိုးရကပါဝင်ဆောင်ရွက်နိုင်တာမရှိတဲ့လုပ်ငန်းတွေရှိတာကြောင့်ဒီလုပ်ငန်းတွေအစဉ်ပြေချုံးမွေစေဖို့တမ
nine yet let she say ne ya, a thin your son pitcher. The ma wayama a thin a poesy may, Sipio ye, wimu ye ne, talk on long and we go, a ye and ye, ni bian yane, a talu and murigo, talk by melule so bade. You go can yet that so ya letter ma, the ma wayama winty tana go pitting gave him a, and nothing say o suga, bian le poesy get up your bade. Yamanangama, Anna Shinha Uni Wing Kongsaune, Yama Social Lansing Party, Masa La Kikarega Sabi, the Mawayama Senego, Yasu Nitoa Lakjit don't give him a, Almian Timashi Babu, Dima Almianet Senego, Leshi Anna Ting Sikongsanga, a thin your son Sene Pitang Pio Subi, Sala account tape for Jinton Boot Juza Lani Dale Pipare, Say Suya Assassama, the Mawayama Senet Jinton me, Agri to Pioga, Siman Kanguemu Amaruja. Lutongo, in Dongo, Pierce, Shaba, Bialabi, Pierce to Kuyabuadra, the Masainima, a chain beat and see yard at chain in Piketaba. Sigan siga, Anna Demi, Donijo Mabe, Saunsi, San, Satonsi, Sare, Yeji Gonsi, Shaba, Bialaga, Dancy where you yard at a chain go, Bianle Yoshi Nirale Piabare. Dabi, Sigan Sanga, Pigere, Ibrahim Mason, Don Ladre, Pirin Piba Gonda Yema. Pinle ye town, Nesa Dita Gondo ye resound your cabby. Gangan and we ya, a pound lakanashi get down. Tabime, Nesa Dita ma. The amu in Gondo Murita, Nanga see why ye tiga need a lulepio bare. Pirema, Shamya, Shakine. Gayen Pinero got diaper rita. Nesa Gondo ye second satal kuma. Chalkuga, Gondo mu ya sign nebi. Nesa Gondo ye sa. Pinle ye town Gondo ye lantango, Sigansi got posa nita mabe. Tuga a kulu piola rapiopare. Dabin, when Henry go. Lasa abin, talk banzi rile, domi kansa sebi. And yinza, when Henry go le, talk banzi domi be melo. Sigons on up your jar doggy bare. Pirin Laguna Saint Kajaraba, Celebi Bessin Cana Nene, American Pina Yuka Buema, Delsa Gantry Club Pier Way Out Shimpia Met So Me Diane Do Don Ranko, Meti Nunes at the Mimia Chacona Sayamava. Akula Menu Bangayanima, Jemba Met American Nangay Yuka Buema, Oklahoma Pine, Yuka Buema, Democratic Party at Delsa Gantry Club Pier, Athanasangani Yem Yama Pipa So Me Diane Do Don Ranko, Meti Nugani, Way Out Shimpia, Yuka Kandama Pipari. Donaha, American Nigango Dokate, Piyoshi, KPA now. Nangay Kolon Quay Kayuga, American Nigando Pila Kebari. Aku Dona, we out ship dime, Dosa, Gantry Glack Niaha. A younger Asha Pa, Mutami Lunga, Do, and in a we out ship dime, Kebudu, Mashi de Bao. Donaha, Lashim Yamanagay, Chene, Dressel, Nashango, Dolanija Dumia. Chenta and Amya, Dratabo, Kuni, Miale, Bilo, Bene, Du Pipari.
အခုဆက်သွယ်မေးမြန်းချက်မှာဒေါ်နန်ဝင်းရောက်ရှင်းပြမဲ့ဒေါ်စာကန်ထရီကလပ်ရဲ့တာဝန်မြန်မာအရေးအတွက်သူမရဲ့လှုပ်ဆောင်ချက်တွေနဲ့အတူရွေးကောက်ပွဲမှာအနိုင်ရရှိတဲ့အခါမြန်မာအရေးကိုဘယ်လိုကူညီဆောင်ရွက်နိုင်မယ်ဆိုတာကိုမရှိနယ်ကမေးမြန်းပေးထားပါတယ်နားဆင်လိုက်ရအောင်ပါရှင် မင်္ဂလာပါမကြည်နူရှင်မင်္ဂလာပါဟုတ်ကဲ့မြစီမရဲ့အမျိုးသမီးကဏ္ဍဖြစ်တဲ့စုဖြန့်လန်းကပန်းတဲ့အစီအစဉ်အတွက်အမအကိုဖိတ်ခေါ်ထားရလဲဖြစ်ပါတယ်မှာပထမဆုံးအနေနဲ့ဒီမကြည်နူရဲ့ပေါ့နော်အကြောင်းကိုအရင်ဆုံးမိတ်ဆက်ပေးပါအောင်ရှင် ဒီမှာပဲတက်ပါတယ်ပေါ့နော်အခုလဲဟိုမာစာတက်နေတော့ပါနောက်ပြီးကျတော့အခုဒီအကြောင်းကတော့အခုမဲကောက်ပွဲကိုပါဝင်မလို့ပေါ့နော်ဂျီနူးရဲ့ဟိုဒီတဲ့ဂျီနူးရဲ့နေတဲ့ဒေါ်စာကောင်တီမှာမဲကောက်ပွဲပါဝင်မလို့ပါဟုတ်ကဲ့ ဟုတ်ကဲ့မှာဟုတ်ကဲ့ဆိုတော့ဒီမှာဒီအမအနေနဲ့ဒီအသက်90နှစ်အရွယ်လောက်ကပေါ့เนาะဒီအမေရိကကိုပြောင်းသွားဖြစ်တဲ့အကြောင်းရင်းကရောဘာကြောင့်ဖြစ်မလဲမှာဟုတ်ကဲ့ဒီကိုပြောင်းတဲ့ပြောင်းလာတဲ့အကြောင်းကတော့ဂျီနူးတို့အဆိုင်လမ်နဲ့ရောက်လာတာပါညီမသိသလိုပဲပေါ့เนาะအများဆုံးကညီမပြရလာတဲ့လူတွေက refugee status နဲ့ asylum status နဲ့ရောက်လာဆိုတော့ဂျီနူးတို့လည်းအဲ့လိုပါပဲဟုတ်ကဲ့ ဟုတ်ကဲ့မှာခဏနေရအမပြောသွားတယ်ဒီရွေးကောက်ပွဲမှာအခုလာမယ်ပေါ့နော်အမေရိကန်ရွေးကောက်ပွဲမှာအမအနေနဲ့ပါဝင်မယ်ဆိုတော့လေဘယ်နေရာဘယ်အခန်းကဏ္ဍကနေပြီးတော့ဘယ်ပါတီပေါ့နော်ဘယ်ပါတီကိုကိုစားပြုပြီးတော့ပါမှာလဲဆိုတာကိုလည်းနည်းနည်းရှင်းပြပေးပါအောင်ရှင် ဟုတ်ကဲ့ပါဝင်မဲ့နေရာကတော့ဒိုစာပြည်နယ်အတွက်ပေါ့နော်ဒိုစာပြည်နယ်အတွက်ကောင်တီကလာရ်လို့ခေါ်တယ်အဲ့ဒါအဲ့ဒီကောင်တီကလာရ်ဘယ်လိုမျိုးလဲဆိုတော့ဒီလိုမျိုးအများဆုံးကမတန်းပြည့်စုံထိန်းသိမ်းရတာပေါ့နော်ဒီလိုမျိုးအော့ဖစ်မှာပဲထိုင်ပြီးတော့အလုပ်တလုပ်မျိုးပါပဲဟုတ်ကဲ့ ဟုတ်ကဲ့မှာဒီနေရာအတွက်ပေါ့နော်ဒီနေရာကနေဝင်ရောက်ရှင်ပြိုင်မှုအတွက်ဆိုရင်ရောဘယ်လိုကန့်သတ်ချက်တွေရှိလဲပေါ့နော်ဘယ်လိုဝင်ရောက်ရှင်ပြိုင်မဲ့သူအနေနဲ့ဘယ်လိုအခြေအနေဘယ်လိုတတ်မှတ်ချက်တွေနဲ့ပြည့်စုံရမယ်ဆိုတာမျိုးရှိလဲပြီးတော့ဒါနဲ့ဒီဟာမှာအမသာအနိုင်ရပြီးလို့ရှင်ရပေါ့နော်ဘယ်လိုတာဝန်တွေကိုလုပ်ရမလဲဆိုတာကိုလည်းနည်းနည်းအသေးစိတ်လေးထပ်ပြ
ပွဲအတွက်ဘယ်လိုမျိုး qualification ရှိရမလဲဆိုတော့တိုစာ county မှာပြည်နယ်မှာပေါ့နော်အနည်းဆုံး6လနေရမယ်party member ဖြစ်ရမယ်နောက်ပြီးကြတော့ဒီမဲောက်ပွဲဟိုမဲပေးဖို့ register လုပ်ပြီးရမယ်အဲ့လိုမျိုးပါပဲနောက်ပြီးကြအသက်ကကြတော့25နှစ်ပြည့်ရမယ်ဟုတ်ကဲ့အဲ့လိုမျိုးပါပဲနောက်ပြီးကြတော့ဒီလိုမျိုးပါဝင်ဖို့အခက်ခဲကတော့အများဆုံးကဒီလိုမျိုး campaign လုပ်လို့ရှင့်ဘယ်လိုပြောရမလဲကိုပိုင်စူးစမ်းမှု like အားဆိုင်မှုအချိန်တွေပါတယ်ငွေနဲ့ပါတယ်ရင်းနှီးထားရတယ်ပေါ့နော်အဲ့လိုမျိုးလည်းရှိပါတယ်ဂျီနူတို့နောက်ပြီးကြတော့ဂျီနူကမင်္ဂလေတယောက်နဲ့အာရှမင်္ဂလေတယောက်နဲ့ပါဝင်တာဆိုတော့အများကလည်းသူနဲ့ဒီ position ကမထက်တိုင်ဘူးလို့အဲ့လိုစိတ်ထားမျိုးမရှိအောင်ပေါ့နော်ဂျီနူကပို့ပြီးတော့စ조사ရတယ်ပေါ့နော်အဲ့လိုမျိုးလည်းရှိပါတယ်ဟုတ်ကဲ့နောက်ပြီးကြတော့ဒီလိုမျိုးမဲကောက်ပွဲဝင်နိုင်သွားမယ်ဆိုလို့ရှင်လဲ
အများဆုံးကတော့ဂျီနူလုံးနိုင်တာမရှိဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဒီအလုပ်ကဒီ position အလုပ်တစ်ခုလို့ဆိုတော့သူတို့ခိုင်းတာတွေပဲလုပ်ရမှာပေါ့နော်။ဒီလိုမျိုး senator တွေHouse of Representative လိုမျိုးအာဏာသိမ်းမရှိဘူး။တခြားအကြောင်းတွေပေါ်မှာလည်းလုံခွင့်မရှိဘူးပေါ့နော်။အဲ့ဒါကြောင့်အဲ့ဒါပြောဖို့ကနည်းနည်းခက်တယ်ဒါပေမဲ့ဂျီနူးရဲ့မျောလင့်ချက်ကတော့ဒီလိုမျိုးဂျီနူးအားဖြင့်ဒီ public official တွေနဲ့ relationship ရင်းနှီးမှုရှိလာမယ်အဲ့ဒီရင်းနှီးမှုပေါ်မှာချင်းပြည်နယ်အတွက်မဟုတ်မြန်မာပြည်အတွက်ပေါ့နော်ဒီလိုမျိုးပို့ပြီးတော့အကူအညီလာနိုင်မယ်လို့အဲ့လိုမျိုးမျောလင့်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့လေမာဒီအမေရိကမှာရောက်ပြီးတဲ့နောက်ပိုင်းမှာပေါ့နော်တခြားရွေးချယ်စရာလမ်းကြောင်းတွေလည်းရှိနိုင်မှာပေါ့နော်ဒါပေမဲ့အဲ့ဒီဟာတွေကဘာလို့ဒါကိုလုပ်ဖို့အတွက်အမဆုံးဖြတ်ခဲ့လဲရှင်ဟုတ်ကဲ့အဲ့ဒီဟာကတကယ်တမ်းဆိုရင်တော့ဘုပ္ပလင်းလင်းပြောလိုက်လို့ရှင်တော့ဒီအခွင့်အရေးကဂျီနူးအပေါ်ရောက်လာတယ်လို့ပဲပြောရမှာပေါ့နော်ဂျီနူးစီကိုဒီ Democratic Party ကနေပြီးတော့တယောက်ကဒီလိုမျိုးဂျီနူးပြိုင်နိုင်ဖို့အခွင့်အရေးရှိတယ်ပြိုင်ချင်သလားပေါ့နော်အဲ့လိုမျိုးလာမေးတဲ့ခါကျတော့ဂျီနူးကလည်းတကယ်တော့ဆိုဂျီနူးကဒီလိုမျိုးနိုင်ငံရေးဝင်တာသိမ့်မလို့ချင်ပေါ့နော် politician ဆိုတာသိမ့်မလို့ချင်ဘူးဒါပေမဲ့ဒီမြန်မာပြည်အတွက်ဂျီနူးရဲ့ community အတွက်ကူညီချင်စိတ်ရှိတဲ့အတွက်ပေါ့နော်ဒီဟာမြန်မာပြည်တွေအတွက်မြန်မာပြည်လူတွေအတွက်ချင်းလူတွေအတွက်ဒီဟာအရန်ခွေရေကောင်းတယ်ဆိုတော့အဲ့လိုမျိုးဂျီနူးလည်းပါဝင်လိုက်တာပါဟုတ်ကဲ့ဟုတ်ကဲ့မှာနောက်ပြီးတော့လေအမအအနေနဲ့အခုအမပြောသွားတဲ့အထက်မှာလည်းပါတယ်ပေါ့နော်မြန်မာပြည်သူတွေကိုပြီးတော့နောက်ချင်းပြည်သူတွေကိုအကူအညီပြုနိုင်မယ့်အတိုင်းအတာမျိုးဆိုတော့မှာတကယ်လို့ဒီရွေးကောက်ပွဲမှာအနိုင်ရပြီးတော့အမဒီနေရာကိုရလာခဲ့မယ်ဆိုရင်ပေါ့နော်ချင်းပြည်သူတွေအတွက်ရောပြီးတော့ဒီမြန်မာပြည်သူတွေအတွက်ရောအမဘက်ကနေပြီးတော့ဗားရီများထပ်ပြီးတော့ပေါ့နော်ပို့ပြီးလုပ်ပေးနိုင်တာမျိုးရှိမလဲရှင်ဟုတ်ကဲ့အဲ့လိုမျိုးအခုနပြောသလိုပေါ့နော်ဂျီနူးရဲ့ position ကရုံးတစ်ခုမှာထိုင်ပြီးတော့လုပ်ရမှာဆိုတော့ဂျီနူးဘယ်လိုကူညီပေးရမလဲဘယ်လိုမျိုးလုပ်ရမလဲဆိုတော့အရန်တော့ limited ဖြစ်တယ်ပေါ့နော်ဒါပေမဲ့ဂျီနူးရဲ့မျောလင့်ချက်ကတော့ဒီလိုမျိုး relationship ဒီ Oklahoma မှာထိုးစားမှာpublic official တွေနဲ့ relationship ရှိပြီးတော့သူတို့ဒီလိုမျိုးမြန်မာပြည်မှာဘာဖြစ်နေလဲပေါ့เนาะမြန်မာပြည်ကနေဘယ်လိုမျိုးအကူအညီလိုလဲဆိုတာအသိပညာပေးလို့ရတယ်ပို့ပြီးပညာပေးလို့ရတယ်သူတို့နဲ့အတူတူပေါ့เนาะလောက်ခွင့်ရတယ်ပေါ့เนาะမြန်မာပြည်အတွက်အဲ့လိုမျိုးကြီးတော့မျောလဲပါတယ်ဟုတ်ကဲ့ဟုတ်ကဲ့မှာဆိုတော့လေမှာဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ရောအမလက်ရှိဘလို့တွေပြင်ဆင်ဆောင်ရွက်နေလဲပေါ့เนาะပြီးတော့ဒါနဲ့ပတ်သက်ပြီးတော့ရောအမဘလောက်ယုံကြည်ချက်ရှိနေပြီလဲပေါ့ဟုတ်ကဲ့ဂျီနူးလုံနေတာတော့အခုကင်မစင်းဆိုပြီးတော့ဒီအိမ်တအိမ်ကိုထိုးစာကောင်တီမှာပြည်နယ်မှာရှိတယ်အိမ်တအိမ်ကိုသွားပြီးတော့သူတို့နဲ့ဂျီနူးကဘာလုပ်လဲဆိုတာသွားမိတ်ဆက်တယ်နောက်ပြီးကျတော့သူတို့မဲကောက်ပွဲမှာပါဝင်လို့ရလားပေါ့နော်အဲ့ဒီပါဝင်ဖို့အတွက်ဘယ်လိုမျိုးအကူအညီလိုလဲအဲ့လိုမျိုးသွားဖို့ရှိပါတယ်အခုလည်းစနေပြီပေါ့နော်အဲ့လိုမျိုးသွားတာနောက်ပြီးကျတော့ဂျီနူး Facebook တွေမှာ website တွေမှာလည်းတင်နေပါပြီလူများတွေပို့ပို့တိလာအောင်ပေါ့နော်ဒီလိုမျိုးအများတဲ့social media မှာ post ဖြစ်တယ်နောက်ပြီးကျတော့ main ခွင့်တွေရှိလို့ရှင်အဲ့လိုမျိုးဖြည့်ပေးတယ်အဲ့လိုမျိုးလှုပ်ဆောင်နေပါတယ်နောက်ပြီးကျတော့ညအောင်ဒီမဲကဝဲ
အောင်မယ်ဆိုတာကနည်းနည်းတော့ဂျီနူးအတွက်ခက်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဂျီနူးရဲ့အဖိုးနဲ့ကသူအခု County Clerk ဦးဆောင်နေတဲ့တယောက်ဖြစ်ပါတယ်။ဆိုတော့သူကဒီအလုပ်ကိုသူကကျွမ်းကျင်ပြီးပြီးနောက်ပြီးကြတော့သူ့ကိုလည်းလူတွေကသိနေပြီးဆိုတော့အများဆုံးကတော့သူ့ကိုရွေးချယ်ချင်မှာပေါ့နော်။ဂျီနူးလိုမျိုးသူကမင်္ဂလိတယောက်နောက်ပြီးကြအာရှတယောက်မဟုတ်ဘဲနဲ့သူကလူဖြိုးအသက်လည်းပိုကြီးရယ်ပေါ့နော် experience လည်းပိုရှိရယ်ဆိုတော့အဲ့လိုမျိုးလူများတွေကသူ့ကိုပဲရွေးချယ်ချင်မှာပေါ့ဒါပေမဲ့ဂျီနူးကအဲ့လိုမျိုးစ조사နေပါတယ်ရဖို့ပဲ조사နေပါပဲတယ်ပေါ့နော်အများဆုံးနိုင်တယ်မနိုင်ဘူးဆိုတာထက်ဂျီနူးကဒီအကြောင်းဒီမဲကောက်ပွဲကြောင်အများဆုံးကမမမြန်မာလူမျိုးတွေอ่ะပေါ့เนาะမြန်မာလူမျိုးတွေอ่ะဒီလိုမျိုး voter အတွက်ဘယ်လိုမျိုးလုပ်ပေးရမလဲပို့ပို့ပြီးရောပါဝင်လာမယ်အဲ့လိုမျိုးမျော်လင့်ပါတယ်ပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့အမအမပြောတဲ့အထက်မှာပေါ့နော်ဒီအာရှကအမျိုးသမီးဖြစ်နေတဲ့အတွက်အမအခက်ခဲတချို့စိန်ခေါ်မှုတချို့ရှိတယ်ဆိုတဲ့သဘောမျိုးတွေ့ရတယ်လေအရှင်းမာရောဒီ Asian အမျိုးသမီးတွေတက်ကနေပြီးတော့ပေါ့နော်ဒီလိုနေရာမျိုးမှာဝင်ပြိုင်ခဲ့ဘူးတဲ့သူအနိုင်ရဘူးသူရောရှိလာမှာအဲ့ဒါကဒီ position အတွက်ပေါ့နော် County Clerk အတွက်လုံးဝမရှိသေးပါဘူးအဲ့လိုမျိုးဟုတ်ကဲ့ Junu က the first Asian woman နောက်ပြီးကြတော့ first chin လည်းဖြစ်ပါတယ်ဒီမဲကောက်ပွဲအတွက်ပေါ့နော်ဒါပေမဲ့ဒီ state မှာတော့ Oklahoma မှာတော့ဒီလိုမျိုး senator တို့ပါတော့ house of representative ပါတော့အာရှလူမျိုးရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့မှာနောက်ပြီးတော့ဒီအမားအနေနဲ့ဆိုလို့ရှိရင်ဒီမြမအရေးနဲ့ပတ်သက်ပြီးတော့နောက်အထူးသဖြင့်ဒီချင်းအရေးချင်းလူမျိုးတွေရဲ့အရေးနဲ့ပတ်သက်ပြီးတော့ဆောင်ရွက်နေရည်လည်းရှိတယ်ဆိုတော့လေအမားဘလို့ဆောင်ရွက်ချက်တွေလုပ်နေတယ်ဆိုတာကိုလည်းနည်းနည်းရှင်းပြပေးပါဦးဟုတ်ကဲ့အများဆုံးကတော့အခုဆိုရှယ်မီဒီယာမှာပေါ့နော် Facebook မှာမဟုတ်လို့ရှိရင်ဒီ Instagram မှာTikTok မှာအသိပညာပေးတာအများဆုံးလုပ်ပါတယ်။နောက်ပြီးကြတော့ဒီလိုမျိုးမြန်မာပြည်ကနေလူငွေပါတယ်လို့လို့ရှိရင်ပေါ့နော်အဲ့ဒါတွေပါတယ်။အများဆုံးကကုတက်နိုင်သလောက်ကူညီပေးတယ်။sharing လုပ်ပေးတယ်။အရင်တော့ကတော့ဂျီနူးဒီမြန်မာပြည်အတွက်ဟို advocacy group တွေပါတယ်ထဲမှာလည်းပါဝင်ခဲ့ပါတယ်ပေါ့နော်။နောက်ပြီးကြတော့ဒီဆန္ဒပြမြန်မာပြည်အတွက်ဆန္ဒပြတွေပါတယ်ဂျီနူဦးဆောင်ဘူးတယ်တွားဘူးတယ်အခုတော့ဆိုရှယ်မီဒီယာမှာပို့ပြီးတော့ဂရုစိုက်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့မောင်ဆိုတော့လေမာဒီလက်ရှိမြန်မာနိုင်ငံရေးနဲ့ပတ်သက်လို့ရှင်ပေါ့နော်မြန်မာပြည်ရွှဲမှာဖြစ်နေတဲ့ဆက်ပွဲအခြေအနေတွေပြီးတော့ချင်းပြည်နယ်မှာဖြစ်နေတဲ့တိုက်ပွဲအခြေအနေတွေနဲ့ပတ်သက်ရင်အမအနေနဲ့ဘလို့အမြင်ရှိလဲပေါ့ဘလို့အမြင်ရှိလဲဆိုတာမှာပြည်သူတွေရဲ့အခြေအနေတို့ဘာလို့နဲ့ပတ်သက်ပြီးတော့ပေါ့နော်အမဒီထက်ပို့ပြီးတော့ဘာတွေရောထပ်ပြီးလုပ်ပြီးနိုင်လဲအောင်လဲပေါ့ဟုတ်ကဲ့ဂျီနူးကတော့ဒီလိုမျိုးချင်းပြည်နယ်မှာအချင်းချင်းတိုက်ပွဲတွေရှိနေတာကြားတော့အရန်ကိုစိတ်မကောင်းဘူးပေါ့နော်ရန်ဝန်းနေတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးအချိန်မှာအချင်းချင်းကိုတိုက်ဖို့မဟုတ်ပဲねအလုံးရဲ့ပုံရံသူကိုမမိဖို့ပေါ့နော်ပုံရံသူကိုအတူတူလက်တွဲပြီးတော့fighting လုပ်ရမှာပေါ့နော်အဲ့လိုမျိုးအချိန်ဖြစ်တော့ဒီလိုမျိုးကို fighting လုပ်နေတာကိုအယံဝန်းနေတယ်စိတ်မကောင်းဘူးပေါ့နော်နောက်ပြီးကြတော့ပြောချင်တာအတူတူလက်တွဲပြီးတော့လုံးမှာဒီတော်လန်ရောလည်းနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့
โอเคအမနောက်ပြီးတော့အမအနေနဲ့ပြောမယ်ဆိုလို့ချင်းဒီအသက်25နှစ်ဆိုတဲ့အရွယ်မှာပေါ့နော်ဒီလောက်အတိုင်းအတာဒီလုံနိုင်တဲ့အခြေအနေမျိုးဆိုတော့ဒီမြန်မာနိုင်ငံကလူငယ်တွေနောက်ပြီးတော့ချင်းလူငယ်တွေအတွက်ကိုရောဘယ်လိုခွန်အားပေးချင်လဲဘယ်လိုတိုက်တွန်းစကားမျိုးပြောချင်တာမျိုးရှိလဲရှင်ဟုတ်ကဲ့တိုက်တွန်းစရာတော့ဂျီနူးမှာမရှိပါဘူးဘာဖြစ်လို့လဲဆိုတော့မြန်မာပြည်ကအခုချင်းပြည်နယ်မှာဆိုရင်ရန်ကုန်မှာဆိုရင်ဘယ်နေရာမှာဆိုရင်လူငယ်တွေကဒီတော်လှန်ရေးဖက်မှာဥဆောင်နေကြတယ်ပေါ့နော်ဒီစစ်ပြိုင်ပွဲတွေပါသူတို့ပဲဥဆောင်နေတာဖြစ်တော့ဂျီနူးကအရင်လေးစားပါတယ်ဒါပဲပြောချင်ပါတယ်ဟုတ်ကဲ့ဒီတော်လှန်ရေးကလည်းလူငယ်တွေကြောင့်လူငယ်တွေရိုးရဲ့အားတမှုကြောင့်ပေါ့နော်နိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အမနောက်ပြီးတော့နောက်ဆုံးအနေနဲ့ပေါ့နော်ဒီအမရဲ့အမလက်ရှိလုပ်နေတဲ့ကိစ္စတွေနဲ့ပဲပတ်သက်ပြီးတော့ပဲဖြစ်ဖြစ်နောက်ပြီးတော့ဒီမြမအရင်းနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ပေါ့နော်ထပ်ပြီးချင်းပြည်နယ်အရင်းနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ပေါ့နော်ထပ်ပြီးဖြစ်ဆွတ်ပြောချင်တာမျိုးများရှိမလားရှင်အခုလာပြောသလိုပဲပေါ့နော်ဒီလိုမျိုးလူတွေခက်ခဲနေတဲ့အချိန်မှာအချင်းချင်းတိုက်ဖို့မဟုတ်ဘဲနဲ့ဒီလူတွေခက်ခဲချိန်မှာအဲ့ဒီခက်ခဲချင်းအကြောင်းသူတို့ဘယ်လိုပြောမလဲဝမ်းသာနေတယ်ပေါ့နော်သူတို့ပို့ပြီးတော့ချမ်းသာလာတဲ့လူတွေကိုတူတူ fighting လုပ်ဖို့အဲ့ဒါဖြစ်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါမကျေးဇူးတင်ပါတယ်မအချိန်ပေးပြီးဖြစ်ပြရအောင်လေโอเคเจซุติมาเร่ကျမတို့မင်းစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေ၊သတင်းဆောင်ပါတွေ၊ဆက်သွယ်မီးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကို WANOE FM Facebook Page ရဲ့ Messenger နဲ့အတူမင်းစီမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေရှင်။